ိုးသားတဲ့နွားမကြီးနဲ့ကြာကြီးဟိုးရှိရှိတော့ကအရင်ကိုကြီးမြတ်တဲ့အဖြစ်အပျက်တစ်ခုလာပါတဲ့တော်ရဲမှာဖြစ်ဖြစ်ခဲ့အိုးအိုးဒီမှာကြီးစီရနာမင်းကိုရိုမာလို့ခေါ်မယ်လူမင်းတငယ်ချင်းတက်လေးကိုနှုတ်ဆက်လိုက်အောင်။မနီရောတငယ်ချင်းဖြစ်ချင်တယ်လို့ဘသူပြောလဲ။အဲမာမင်းရလာတဲ့အတီးရငေါ့ကိုပေးစမ်းပါ။မင်းတီးရယူလာရမလား။အဲ့ဒါဟိုဘေးနားမှာထားထားပါတယ်။တော်ရဲကလက်လက်ဆက်ဆက်တွေပြီးတော့ငါရှိနေလို့ကိုကလေးကိုရှာနေရတာတွေမလုံးနဲ့။ငါပြီးတော့မင်းတို့ငေါ့ကိုနှင်းနှင်းတီးတီးရယူလာပေးဦးမှာမလား။ပေးကြတာပေါ့ယူလာပါမယ်တီလူ။တကယ်လို့မယူလိုက်ရင်ဘာဖြစ်မလဲဆိုတာကြည့်ရလိုက်။ငါမှသမီးလေးမွေးလိုက်တာနဲ့မင်းကိုမေ့မသွားပါဘူးတီလူရဲ့။ငါကတိပေးပါတယ်ပြီးတော့ငါကကတိတည်တယ်ဆိုတာမင်းသိတယ်မဟုတ်လားဟာကြည့်ရတည်းရပါဗျာဘာရောသူ့လောက်ရိုင်းချိန်နေတူကိုဘာလို့စကားဖတ်လို့ပြောနေတာလဲနင်းကသူ့အတွက်အတီးတွေယူလာပေးတယ်ဘာလို့လဲအင်းငါပါဆိုရင်သူ့လောက်ရိုင်းချိန်နေတူကိုစကားလောင်ပြောပါမဟုတ်ဘူကဲနင်းတို့ကလည်းဟဲ့သူကအဲ့လောက်ဆိုးတာမဟုတ်ပါဘူးငါတို့လုံးဝစကားမပြောဘူးကဘာပေါ်မှာရိုင်းဆိုင်မှုနဲ့ဒေါသတွေကပြည့်နေပြီသားပါငါတို့ရဲ့ခင်မင်မှုလေးတွေနည်းနည်းပို့ပြီးမဖြတ်ဝေသင့်ဘူးလားဒါပေမဲ့အမေသမီးသူစကားပြောတဲ့ပုံကိုမကြိုက်ဘူးအဲ့ဒါကသူ့ကိုယဉ်ကျေးအောင်သင်ပေးမယ့်အမေမရှိလို့ပေါ့သူကရိုင်းတာမဟုတ်ပါဘူးသမီးရဲ့သူကအထီးကျန်ပြီးတော့ကြောက်နေတာဟေးအမေကိုအယွန်းလွှဲတာပဲဟမ်အမေအမေသမီးတို့အပြင်သွားကြမလားအခုတော့မရဘူးသမီးအိတ်တော့နော်ဒါပေမဲ့အိတ်ချင်ဦးအပြင်ကဟိုအိုင်းကိုကစားချင်လို့ယူပေးပါလားအဲ့ဒါကလာမင်းလေအမေယူပေးလို့မရဘူးကွကဲအိတ်တော့နော်ရိုမာကြယူလိုက်ပိုင်လေတော်ရကနေနိမေငေါယူလာပေးတဲ့အတီးအဲ့ဒါနင်းအတွက်လေဘာလို့ငေါကိုလာပေးနေတာလဲမဖြစ်လို့လဲဆိုတော့ကဘာပေါ်မှာအမေပေးရဲ့လက်ဆောင်ကအလှပဆုံးပဲပြီးတော့နင်းကိုအဲ့ဒါရစေချင်လို့အမေပြောရတော့နင်းမှာအမေမရှိဘူးဆိုငါကိုယ်ကြီးကိုယ်တိုင်ပြောပြီးငေါကိုစိတ်ဆိုးအောင်မလုပ်နဲ့ငါနင်းအတွက်လက်ဆောင်ယူလာတာဒါကိုယူပြီးငေါကိုကျေးဇူးပဲတင်လိုက်ဟေးနားထောင်ကျေးဇူးပဲ Okay Hey နားထောင်ဟမ်ဘာဖြစ်ပြန်ပြီလဲငါတို့တငယ်ချင်းလောက်ကြမလားနေကငါတို့ရိုင်းတိုင်းပြီးဆိုးရက်ကောင်နဲ့တငယ်ချင်းလောက်မလို့လား No ငါကိုလက်ဆောင်ပေးရဲ့ကောင်လေးနဲ့တငယ်ချင်းလောက်ပါအမေကပြောတယ်ကဘာပေါ်မှာခင်မင်မှုတွေလိုအပ်နေတယ်တဲ့ဟုတ်တယ်မင်းအစင်ပြေးရလားသမီးအမေကိုလွမ်းနေမှာအမေမသွားပါနဲ့တကယ်လို့အမေမသွားရင်သမီးကိုတိုက်ဖို့နှိုးထွက်မှာမဟုတ်ဘူးအမေသွားပြီးတော့လက်ဆက်တဲ့မြက်တွေစားမှရမယ်အင်းလေဒါပေမဲ့မင်းများပြန်ခဲ့နော်အင်းမပြန်ခဲ့မယ်နော်သမီးတယောက်တည်းဒီမှာဘာလုပ်နေခဲ့ရမလဲပြောရရင်နော်ရာခင်းထဲမှာဆော့လို့ရတယ်။ပန်းနေနဲ့ဟင်းရက်လေးတွေကိုနှုတ်ဆက်လို့ရမယ်။ပြီးတော့လေသမားရဲ့သမီးတွေတဲကိုရှင်းတာတို့ကောက်ရိုးသိမ်းတာတို့ကူပေးပေါ့။ဘာလို့လူသားကိုကူညီရမှာလဲ။ငါရရှိရနဲ့လုံလောက်နေပြီ။ဟုတ်တယ်။သူပြောတာမှန်နေ။သူများကိုကူညီတာတော့ကဘာပေါ်မှာပျော်ဖို့ကောင်းတာမရှိတော့ဘူး။လှုပ်ကြည့်လိုက်ပါ။သမီးပျော်သွားလိမ့်မယ်။နင်းကနေပူတဲ့အရင်ရွှတ်တာတွေလျှော့ပြီးတေချာတိုက်ချက်ဖို့လှုပ်ဆန်းမှာ။မင်းတို့မကောင်းမနေမင်းတို့ဘယ်လိုလဲမာယာပြီးတော့မင်းကလေးရောဟေးဒေရောရင်းကပထမဆုံးညကဘယ်လိုနေလဲကောင်းကောင်းအေးပြော်ရဲ့လားကဲအလှလေးတို့အားလုံးပဲနင်းတို့ကိုလက်ဆက်တဲ့မြက်တွေကစောင့်နေပြီနော်
နေတိုင်းလေသမားကနွားတွေကိုခေါ်ပြီးစက်ချက်ကိုတွားလေရှိပါတယ်ရဲ့နေအပူချိန်နောက်ဆုံးရောက်နေပြီ။ဂျာတိဥဒုကအစွမ်းကိုပူနေတော့တယ်။တော်တော်ကြီးကိုပူလာပြီနော်။မြက်တွေကချောက်လာပြီးတော့ငါတို့နှုတ်ထတာတွေလည်းနဲလာပြီ။ငါတို့နေအောင်ကမဲ့ဟော်လေးတွေလိုချင်တယ်။ငါရဲ့သမီးလေးအတွက်တန်းနိုင်သမျှလက်ဆက်တက်နှိုးရဖို့လိုတယ်။ငါလက်ဆက်တက်မြက်လိုတယ်။အိုးမိုးလာမရဘူးဆိုရင်ဒီမြက်ချောက်တွေကလည်းလက်လက်ဆက်ဆက်ရှိတဲ့မြက်ရဲ့အရသာရဲ့တဝက်လောက်တောင်မှမမှီဘူး။ဒါကလက်ဆက်လှပတဲ့မြက်တွေပဲ။ဟေး အဲ့ဒီကမတော်နဲ့။မာယာ ပြန်လာခဲ့။မာယာကဘာမှမကြားတော့ပါဘူး။သူလိုချင်တာကသူ့သမီးလေးကိုလက်ဆက်တဲ့နှုတ်တိုက်ဖို့အတွက်လက်ဆက်တဲ့မြက်တွေပါပဲ။မာယာတတိမထားမိတာကသူဝင်သွားတာကကြားကြီးရဲ့နေပြီပါပဲ။ကြားကြီးကမာယာရဲ့အလက်ကိုယာပြီးသူ့ကိုတိုက်ခိုက်တော့တယ်။မာယာကသူ့အတက်အကျပြေးရတာပေါ့။ဂျာကြီးကကြောက်ကန်းပါးကနေပြီးတော့လိုက်နေတယ်။မာယာကကြောက်နေပါပြီ။ဂျာကြီးကသူ့ကိုအလိုမပေးမှန်းသူသိနေတယ်။နောက်ကလေးလေး။အိုး။နောက်ချစ်လေးရောမ။ရောမဘာလုပ်လဲ။ကျမရဲ့နှောပေါက်လေးပါ။သူကခုမှသုံးဖက်ပဲရှိသေးတယ်။ပြီးတော့သူကျမကိုလိုတယ်။ငါလည်းအစာလိုရဲ့ငါအရင်ပိုက်စားနေပြီကျမသိပါတယ်ဒါပေမဲ့ဒီမိုးစာပြင်းလာတော့ငါတောင်းလို့ပါတယ်ဒါပေမဲ့ဒါကတော်ရင်စီးကပ်နေပဲတရက်ပါပဲကျမကိုတရက်လောက်အချိန်ပေးပါကျမရဲ့ကလေးကိုနှုတ်ဆက်ချင်ရုံလေးပါတောင်းမှန်ပါတယ်မင်းဘာပြောတာလဲကျမကိုရာတော်ထဲကိုဒီတညပြန်ခွင့်ပေးပါပြီးရနဲ့မနေ့ပြန်ချပြန်လာခဲ့ပါမယ်အဲ့ဒီအချိန်ကျရင်ကျမကိုစားပါဟမ်တကယ်ပြောတာလားမင်းမင်းကဘလို့ယုံရမှာလဲပြောတဲ့ကျမကိုမယုံပါနဲ့ဒါပေမဲ့အမေကိုယုံပါသမီးအတွက်လက်ဆက်တဲ့မြက်ကိုစားကျင်တာနဲ့နွားဦးကနေထွက်လာခဲ့မိတာပါဒီဘုရားပြင်းတော့မင်းအဆင်ပြေရဲ့လားမင်းကတော့ခလိုက်တာပဲထင်တာပဲဘာလို့လဲငါမင်းကိုစားဖို့လာတာလေကျမမကွန်ကြီးပဲမနေနိုင်လို့ပါကောင်းပြီမင်းကိုငါတ냐ပြန်ဝင်ပြုတ်လိုက်မယ်ဒါပေမဲ့မနေ့ပြန်တော့မင်းကိုငါစားဖို့မင်းကပြန်လာမယ်နော်ကတိပေးပါတယ်ကျေးဇူးတင်ပါတယ်မင်းငါတော့ OK ခဲ့လို့မင်းကိုတ냐ခွင့်ပေးလိုက်တာပဲအခုတော့မာယာကဝမ်းနေပြီးတော့အိမ်ပြန်လာပါတယ်မာယာပြန်လာပြီအခုတော့လဲလုံးဝမသွားနေတော့နော်ကဲကဲအမေတော့ရဲကိုပြန်သွားရမယ်သမီးကြီးလာလဲအဲ့လိုသွားရမှာပဲလေအမေတို့တွေမျက်သွားစားဖို့လိုတာသိလားဒါပေမဲ့ကဘာကြီးကအန်ရယ်များပေမဲ့အသက်ရှင်နေတာကိုရက်ပစ်လိုက်လို့မရဘူးလေမကောင်းတဲ့အရာတွေရှိသလိုပဲကောင်းတဲ့အရာတွေလည်းအများကြီးရှိပါတယ်သမီးလေးမကြင်တင်ယူရတော့မှာပါပိုပျော်ရွှင်လာပါလိမ့်မယ်အမေအခုကောင်းတဲ့အရာတခုပဲသိတယ်အမေပြန်လာဒါပဲအားလုံးပဲသူ့ကိုစောင့်ရှောက်ပေးကြပါနော်တောင်းဆိုပါတယ်စောင့်ရှောက်ပါဗောမာယာဒါပေမဲ့နင်ကဘာလို့အဲ့လိုတွေပြောနေရလဲငါမနေ့ပြန်ကြားရေးစီကိုပြန်သွားရမယ်ဟမ်ငါသမီးကိုနောက်ဆုံးတွေ့ဖို့တောင်းပန်ပြီးပြန်လာတာမနေ့ပြန်ပြန်သွားဖို့ကတိပေးထားတယ်မယူကြပါနဲ့နင်အဲ့လိုကတိကိုတည်ပြမလို့လေဟုတ်တယ်ကလေးတော့စဉ်းစားပါအဲ့လိုမကောင်းတဲ့ကြားအတွက်မတွေးနဲ့ No no သူကမကောင်းဆိုးပါမဟုတ်ပါဘူးတော့ပါမေကသူကအမေကိုစားခြင်းနေရအောင်သူစားခြင်းတာကသူစားကိုစားရမှာမို့လို့ပါတဘာဝကြီးကဒီလိုဖန်ဆင်းထားတာပဲလေအမေတို့အသက်ရှင်ဖို့အတွက်မျက်တွေကိုစားဖို့ဖန်ဆင်းထားတယ်လို့ပဲလေကြားတွေကိုလည်းအသက်ရှင်ဖို့အတွက်တခြားတရိတ်ဆန်တွေကိုစားဖို့ဖန်ဆင်းပေးထားတာပဲလေအမေတို့ပိုက်စားတယ်လို့ပဲက
จ้าฤเลยไปสาราเว้ยปองตาแม้งาหูตะญะเปลี่ยนหมูคืนไปไล่แต่จ้าอีอ่ะตะบอก้าวมาเลยเนี่ยตู้ตองกูเกินไล่หลบเปลี่ยนค้านไล่ดาบ่ล่ะป้างาเนี่ยน้องน้อลิงก็นี่ไล่ล่ะเหรอผิดเป็ดดาฤกูต้วยไล่เด้ตะเกลือตูงาหูไม่ซ้าเห็นเลยตูเตยมาเว้ยงาตู้กูกระดิไปท้าหลบกระดิเราไม่เพ็ดไหนมูงามะแน่เปลี่ยนเปลี่ยนตั้วยามาเว้ย นี่ตะมี้โหเตียวแท้มาทาแกบาเนี่ยงาเปียวอ่ะกูจุงงาเอริคันลาจักกูตี้เอตาใบแม้ตะมี้โหนิ้นหลุตะไงจิงก้าวเนี่ยทาแกดาวาทีลูปี้รอเมนูอาลองยอเวงากะรีโหไม่ตีไหนมูซอยงาเยใส่ตะโจกะเตยตั้วมางารู้จ้องใส่ปอลาไรจ้องนี่บีตุ๊ญ้าโหไม่เตียะตะคู่ลุ้ไล่ตาเนี่ยงารู้เยใส่ตวยกะเตยกုံเน ကဘာဘောကောင်းမှုခြင်းတွေကတေဆုံးကုန်တယ်ငါသမီးအတွက်အဲ့လိုကဘာမျိုးမချမ်းခဲ့ခြင်းမူငါကလေးကိုတေကိုတီမဖြစ်မယ်ဒါလေနောက်နေ့မနေ့ရောက်တော့အားလုံးကနှုတ်ဆက်ဖို့ထွက်လာကြပါတယ်ဘာရကသမီးလေးကိုနောက်ဆုံးနှုတ်ဆက်ပြီးနားလိုက်တယ်မနေ့ကကြားရင်းနဲ့တွေ့ခဲ့တဲ့နေရာကိုတွားပြီးတော့ကြားကြီးကိုစောင့်နေလိုက်ပါတယ်အဲ့ဒီချိန်ကြားကြီးကနေရာကိုလာရင်းနဲ့အရဲကိုစိတ်ပူနေပါတယ်
ชัวร์ไม่เป็นหรอกเข้าป่าเลยไม่มารู้ทีจริงนี่ล่ะเลยจะมาตีหูลาล่ะไม่เข้าป่าอูชื่อหมออัตเซมอตัวกูญีเมลูกะดิไปแกลูกบาชื่อเนี่ยอัศซ้ายามั้ยมะล่ะเป็นงาลูตายเอกาโอ้อัตเซมเสียจริงนะตบาวาจีเนี่ยญาติอ่ะปี้ส่งมาเลยบาลูกงาก็เพชรซี้ไปมาเลยเกเรตบาวาอยู่เลซาเองบาสะตะเดโหเมียเนไม่จ่อลาได้อูโดเรปะมารูซีกะยากุกุโกโดจ่อนี่ยามั้ยမင်းကလေးကိုချစ်တယ်ပြောပြီးတော့ကလေးတွေကမင်းကိုလိုအပ်နေတာကိုဘာလို့အန်ရရှိရအောင်လုပ်တာလဲကျမသိပါတယ်အရင်ကြီးမားတဲ့အမားကိုလှုပ်ခဲ့မိတာကိုကျမရဲ့နွားကိုကျမမဆွခွာခဲ့တဲ့မူကျမခရုဆိုင်ခဲ့တဲ့နဲ့အခုတော့အမားတွေပြင်ဖို့အသင့်ဖြစ်နေပြီအာကောင်းပြီအဝေးကိုသွားတော့မင်းသမီးစီကိုပြန်ပါတော့ဒါပေမဲ့ငါတို့ရဲ့ကြားတွေကမင်းတို့နွားတွေလိုနေတဲ့စားစရာမလိုဘူးမစားမနေတဲ့နေရာသုံးရနေနိုင်တယ်ဘာတခြားသားကိုရှာစားလိုက်မယ်ကျေးဇူးပါကျေးဇူးပါကျေးဇူးအများကြီးတင်ပါတယ်ကဘာကြီးကကောင်းမွန်ခြင်းတွေလိုအပ်တယ်လို့ထင်တယ်ဘာကတားရဲကောင်းပေမဲ့လုံးဝမကောင်းဆိုးအောင်မဟုတ်ဘူးမမေကိုတေးချမ်းပါမယ်နော်နောက်တစ်ခါတေးချကြည့်ဆိုင်ပါမဟုတ်ရင်တော့မင်းတို့ကချက်ချင်းအိုက်နေမှာပဲစားပြစ်မှာအိုးကျေးဇူးပါကျွန်မဘယ်တော့မှအခုမင်းတော့အသားလုံးကြီးလို့မမြင်အောင်ငါမင်းတော့လိုက်တော့မင်းတမီးရယ်နှုတ်ဆက်တယ်ပြောပါနောက်ဝါဆက်တက်တယ်ကိုဘယ်တော့မှမလာခင်နဲ့မင်းကြောက်စရာမလိုပေမဲ့တတိထောင်းတော့မင်းလိုအပ်တယ်အဲ့လိုတဲ့မာယာကအဲ့ဒီညသူချိရတဲ့တမီလေးစီပြန်သွားခဲ့ပျော်ရွှင်စွာနဲ့ပေါ့သူမရဲ့ယူသားမှုနဲ့ကောင်းမြတ်မှုကကြားကြီးကိုစိတ်လွှမ်းရှားစေပြီးသူမရဲ့အသက်ကိုကယ်နိုင်ခဲ့ပါတယ်ကဘာကြီးရဲ့ကိုကောင်းမြတ်ခြင်းနဲ့ပေါင်းထည့်လိုက်နိုင်တာပေါ့